နာသောဒုနာပြမာဝိနိယတတဝါတို့ဤဘုရားရာအာသာယာဘုဇောယာအစစ်ဖြစ်တော်မူသောသဒ္ဓဝါဘုနာဓမ္မကတိန္ဒဗေညုခယာရှင်သည်သဗ္ဗဗန္ဒိနာကျွတ်မဥဒ္ဓောအလုံးစုံဘုံတော်တတဝါတို့ဤဣဒာယာလောကိစီဘောဓမ္မုဒ္ဓရာစီဘောအလုံးမှာ၎င်းဒုက္ခရာဇာပြစ္ဆဗံဘဝဓမ္မလံဘဝတို့မှာသံသာကြပါစေခြင်းအကျိုးမှာ၎င်းအဒါယမောနိဗ္ဗာန်အကျိုးတရားအလုံးမှာ၎င်းသဗ္ဗပါရမီသဗ္ဗပါရမီယောအလုံးစုံသောပါရမီကုသိုလ်ကောင်းမှုများကိုဘောရတဝါအယုဇ္ဇေတိအယိခံကနာမဒုတ္တံမသနာရောအာအသဝံဖြင့်လေသိဉ္ဇေနကဝတသိဉ္ဇအောင်ကောင်းစွာဖြစ်ခြင်းစေဘူးအာဇုတော်မူ၍ဩရမံအသုတဖြင့်ဉာဏ်လာစွာသောတမရေအရတမညာသဗ္ဗညုတရေညာတော်မြတ်ကြီးတို့သမောရိအရဒမေဇံသဗ္ဗေညုတရွေဉာဏ်တော်မြတ်ကြီးကိုတတော်ကောင်းသောမတ်သူရေရောက်ရှိတော်ရရှိတော်မူခဲ့ပါပြီတည်းသာဓုသာဓုသာဓုအပြာဣဒ္ဓနာသစ္စာဝေနာဤသို့ထုံပြန်ဟောမှန်သောသစ္စာစကားကြောင့်သာရဝဘုရားမြတ်စွာဘုရားတော်ကြီးကိုကြည်ညိုလေးစားချပုံသောဘုရားမြတ်စွာဘုရားတော်ကြီးကိုလူရန်ထောက်ကရှိမြတ်ဆောင်ရှောင်း၍နေကြပုံသောအမေရိကန်ပြည်တော်သို့နိုင်ဥတော်မျိုးလေးအလူအမားကြီးကြောင့်မကြီးသာသနာ့ရာယူကမာကြီးဒေါက်တာဒီမာထွန်းအမှုပြုသောမိဘဆွေမျိုးအပေါင်းဓမ္မမိတ်ဆွေတရားနာပရိသတ်ပေါင်းသူတော်ကောင်းအားလုံးတို့သည်တပ္ပတာနေယောနိမပါကာမေယိအခါခတိသူတိရာသဘောစိတ်နှဖျားကြည်လင်သာ၍ပြာဘာမဏိကျမ်းပါခြင်းသံသာခြင်းရှိကြကုန်သည်လေဘုံတို့ဖြစ်တော်မူကြပါစေကုန်သည်နေတော်ကားသောစေခသိမ့်မှခြင်းနေလုံးရောက်ကြကုန်သည်လေဘုံတို့ဖြစ်တော်မူကြပါစေကုန်သည်နေတော်ကားသောဆိုရင်နိဗ္ဗာန်ဆိုခြင်းအစင်မပြေခြင်းတို့မှဣနေလောမြောက်ကြကုန်သည်လေဟွန်တို့ဖြစ်တော်မူကြပါစေကုန်သည်နေဝရသာဧရန်ခသိမ့်မှဣနေလောမြောက်ကြကုန်သည်လေဟွန်တို့ဖြစ်တော်မူကြပါစေကုန်သည်ဟွန်တို့ယနေ့ကစ၍နိဗ္ဗာန်ကိုမြတ်မောင်ပြုရတဲ့နောက်ဆုံးဘဝတိုင်အောင်ဝိသေသဗံသံသစ္စလဗမလိုဧဝရာတွင်သည်ဝေကွာကခြင်းတို့လုံးမို့ဇမ္မာချမ်းသာတော်မူကြပါစေကုန်သတည်းသာဓုသာဓုသာဓုပါဗျာဒီနေ့ဘုရားမြတ်စွာသာသနာတော်နေ့2553နေ့ကောသာသက်ရက်1382ခုတဝရလပြည့်ကျော်ရှင်ရနေ့ခရစ်နှစ်2010ခုနှစ်ဖေဖော်ဝါရီလ9ရက်တနင်္ဂနွေနေ့ကျေးဇူးတော်များသောပြည်သူတို့သောဤနေ့ဤရက်ဤချိန်ခါမှာအမေရိကန်ပြည်တော်စုနယူးယောက်မြို့နန္ဒသစ္စာဒေရဝါဒဥဒ္ဓဘာသာတရားရေးတာမှတ်သိရင်ကျင်းပါတော့
အလုမာကြီးကျောင်းမာကြီးသာသနာ့ဓာရီကမာကြီးဒေါက်တာဒီမာထွန်းအမှုတုသောမိဘဆွေမျိုးဓမ္မမိတ်ဆွေသူတော်ဗျာစေရနာသရတရားထက်သန်စွာဖြင့်စေရင်ခြင်းပါဘူးတော်ကြားတဲ့ပိဋကသုံးပုံတရားပူဇော်ပွဲဓမ္မသတ္တမဘုန်းတော်ဟောကြားမဲ့တရားတော်ကပိဋကသုံးပုံထဲမှာသုတ္တန္တပိဋကနိဗ္ဗာန်ငါးရပ်မှာသံယုတ္တနိဂေမာလရှိသောပိယသုတ္တမန္တိကသုတ္တံဆိုတဲ့သုတ္တံဒီကခုကိုပေါင်းပြီးတော့ဘသူ့ကိုအချက်ဆုံးလဲတရားတော်အဲ့ဒီလူမာကြီးကျောင်းမာကြီးသာသနာ့ဓာရီကမာကြီးသာသနာ့ဓမ္မတော်အမှုပြုတဲ့မိဘဆွေမျိုးဓမ္မမေတ္တာသူတော်ရှင်ပေါင်းတို့ရဲ့စေရဏသရတရားကိုအကြောင်းပြုပြီးတော့စေရင်ခြင်းပါလေဓမ္မသဗ္ဗေဘောဓိပါယတိစေရင်ခြင်းပါလေဓမ္မသဗ္ဗေဘောကိုအားထည့်ပြီးတော့ရောက်လာကြတဲ့တရားလမ်းပရိသတ်ပေါင်းတရားချစ်ခင်သူတော်ရှင်များအားလုံးဘုရားဇမာချင်းစိတ်ချမ်းသာခြင်းတို့နဲ့ပြည့်စုံကြပါစေ။ချက်တည်းမင်္ဂလာစီပါဥစ္စာရှင်ငွေရတနာလေး။တဏှိတ္တရေနာကျွန်းတို့ဒုဗ္ဗာချီးပွားလို့ချမ်းသာကြပါစေ။အနိစ္စပိဒာယမခံသိအန္တရခံသိယောဂခံသိနေ။ကိဉ္စီပါပြောလွန်မြောက်ကြပါစေ။အာလုံးပဲအစင်းပြေကြပါစေလို့ဘုန်းမရှင်ဦးစွာမေတ္တာများပို့ပါလေ။ယတိစေဈမတဲ့ဓမ္မသဗ္ဗေဘောကြီးဖြစ်ကြအောင်စေမံဆောင်ရွက်ပေးတဲ့အလူမာကြီးဈာမာကြီးသာသနာ့ဓာရီကမာကြီးဒေါက်တာဈမထွန်းတဲ့တကားယတိဓမ္မသဗ္ဗေကိုအားထည့်ပြီးတော့ရောက်လာကြတဲ့မိဘဆွေမျိုးဓမ္မမေတ္တာသေများကိုဘုံမလို့ကျေးဇူးတင်ပါတယ်ဝါရယ်ဝါမြောက်ပါတယ်ယောတရိစေကျမတဲ့ပိဋကသုံးပုံတရားဘုသောဘောဓမ္မသဗ္ဗေမှာဘုံမဟောမဲ့တရားတော်ကဘသူ့ကိုအချက်ဆုံးလေပြိတိုင်းပါတယ်လေဘသူ့ကိုအချက်ဆုံးလေအဲဒီလိုမာဒီရောယတရာတရားစေရနာတရားကကောင်းတော့ဘုံတို့လည်းပဲသုတ်တန်နှစ်ခုပေါ့မယ်နော်ပိယသုတ်တန်မန္တိကသုတ်တန်သုတ်တန်နှစ်ခုဆိုရင်မတို့ဒီတရားနှစ်ပုဒ်ဒီတပုဒ်နဲ့တပုဒ်ဆက်ဆက်ပြီးတော့နေပါတယ်ဘသူကိုအချက်ဆုံးလေတရားတော်ရအောင်တော့တရားနာပရိသတ်ပေါင်းသူတော်ကောင်းတို့လည်းပိဋကသုံးပုံဓမ္မဘုံကိုအာရုံပြုပြီးတော့နာယူကြပါပူဇော်ကြပါလို့ဘုံမှာရှိဥပါပန်ကြမရစေဧကံဓမ္မယံဘဂဝါသာဝတိယံဝိတ္တသတိဇေတဝနေအာနာထပိဋကသအာရမိဧရံသမယံသာသဝမဘဂဝါဘုံတော်ဇာပတကံသဗ္ဗံယုခယရှင်တိသာဝတိယံသာဝတိလိုအမြတ်ရမျိုးတော်ဒီ၌အနာဒပိန္ဒိကလအနာဒပိန္ဒတိဤအာရမေနှလုံးမွေလျောပေါ်ရာကောင်းမြတ်သောစေတဝန္ဒေစေတဝံလို့ခေါ်တဲ့အကြောင်းတည်း၌ဝိဟာရံတော်တရင်သုံးတော်မူစဉ်ဣမံဓမ္မပြေသနာဘသူဟောရှေဆုံးကြလို့အမြင်ရတဲ့ပြိယသုတ်တံမန္တိက